ကျေးဇူးတော်ရှင်ဆရာတော်ရှင်တမတိဖျာယနေ့ညသာသနာတော်နှစ်2566နှစ်ကောဇာတက္ကတိ1384ခုနှစ်တပိုးတယ်လာဇန်17ရက်2023ခုနှစ်ဇန်နဝါရီလ31ရက်အင်္ဂါနေ့ညဓမ္မဒါနကုသိုလ်ရှင်များပြုကြသောနှစ်ဖက်တော်မိဘများကိုယေຊုအမှုထား၍ USA နိုင်ငံနေဥမိုးကျော်ကျော်ဒေါ်နန်းဆန်လိုင်းသာဆန်ရဲထက်တမီနမ်းမြတ်နိုးကျော်မိသားစုကွန်နာရန်အောင်၏မွေးနေ့လူဥတန်းဝင်မိသားစုဆရာလေးဒေါ်ဟေမဝါနှင့်ထိုင်းဝမ်နိုင်ငံမြန်မာကရုဏာလက်များအဖွဲ့ဥတက်ထွန်းဒေါ်ခင်မာမြင့်မိသားစုမိခင်ကြီးဒေါ်ကျင်တိအမှုထား၍ဒေါက်တာအေးအေးငွေအေးအေးတန်းမိသားစုခင်မကြီးဆေပါအမှုထား၍ခေတ္တစင်ကာပူနိုင်ငံ၏ကိုစောမင်းတန်မတိတာလိုင်မိသားစု၏၈နှစ်မြောက်မင်္ဂလာနှစ်ပတ်လည်အလှူဥချင်းမိသေးဒေါ်ချိုချိုတမီဒေါ်ပူပူသိဒေါ်ခင်စိတ်ဝင့်ဦးအောင်သူဖြိုးဦးထက်အောင်ဒေါ်စင်စင်မာမအိတ်ချိုထွန်းမြေပန်စုပြည့်မိသားစုရေစကြုံမြို့နေကွယ်လွန်သူဖခင်ကြီးဦးလှဆောင်ဒေါ်ခင်အေးတရားရုံးချုပ်ရှိနေဦးမော်နီအားယေစုကြီးဦးအောင်မိုးဒေါ်လေးစုမိသားစုကွယ်လွန်သူဖခင်ကြီးဦးမင်းစင်အားယေစုကြီးကိုရဲလင်းဦးမတင်းတင်းနွယ်ရွှေနေဒီအလောက်ကုန်မိသားစုရန်ကုန်မြို့နေဦးကျော်ထွန်းအားယေစုကြီးဒေါ်စိန်စိန်မိသားစုသမီးလေးဖူးမြတ်ပွင့်မောင်ဤလေးနှစ်ပြည့်မွေးနေ့အလှူမန္တလေးမြို့နေမေတ္တာရင်ခံကြသူများပရာဟိတအဖွဲ့ဦးရဲထွန်းနိုင်ဒေါ်စိုးစိုးနွယ်ตาဒေါက်တာအောင်ရဲမှန်မိသားစုရန်ကုန်မြို့ဒေါ်သန္နာခိုင်မိသားစုနေပြီးတော့ကွယ်လွန်သူအဖွားတော်ဤဦးလေးဦးအောင်နိုင်နဲ့ဒေါ်စန်းဤတို့အားယေစုကြီးဦးစိုးဝင်းတော်ကျူကျူမိသားစုဦးသက်တင်အောင်ဒေါက်တာအေးနွယ်တမီစုမြတ်သက်တင်မိသားစုရှင်မြတ်မမိသားစုတို့မှစူပေါင်းဆင်ရင်ကျင်းပပြုလို့အပ်သောအွန်လိုင်းဓမ္မတပင်းနဲ့ဆက်လျင်ကြီးကျေးဇူးတော်ရှင်ပါမခကျုပ်ဆရာတော်ဖရာကြီးမှတရားဒေသနာတော်များဟောကြားချီးမြှင့်ပေးသနာတော်မူပါယံဖရာတွေတော်ကျေးတော်သောခ၍ယူသည်စွာရှောက်တာအပ်ပါသည်ဗျာထောင်384ခုနှစ်တပိုးရလာဇန်17ရက်2023ခုနှစ်ဇန်နဝါရီလ31ရက်အင်္ဂါနေ့၌အွန်လိုင်းမှာဟောကြားအပ်သောသင်္ချာဆရာဤမိဂုံကိုမြတ်ဗုဒ္ဓကဖြေချခြင်းအကြောင်းတရားဒေသနာတော်အစအပြားလက်ထက်ကခဏကမောက်ကလာနာဆိုတဲ့သင်္ချာဆရာတို့ရှိတယ်။ကျောင်းသားတွေကိုသင်္ချာတတ်သင်ပေးတဲ့ဆရာခဏနဲ့ခဏပညာနဲ့အသက်မွေးတယ်လို့လည်းခေါ်တယ်ပေါ့ခဏကအရေးအတွက်နဲ့ပတ်သက်ပြီးတော့ကျွမ်းကျင်တဲ့ပုဂ္ဂိုလ်ကဏ္ဍအစီဝသင်္ချာတတ်ပညာနဲ့အသက်မွေးတဲ့ပုဂ္ဂိုလ်လို့အဲ့တော့သူရဲ့မိဂုဏ်တွေကိုမြတ်စွာဘုရားဖြေထားတာလေကဏ္ဍကမောကလနာသုတ်ဆိုပြီးတော့မှတ်တမ်းတင်ထားလေရှင်သူမိဂုံနေရတယ်ပဲအသင်ယုတ်တိရှိတဲ့မိဂုံနေဖြစ်တယ်မြတ်စွာဘုရားရဲ့ဖြည့်စုံမှုကလည်းပဲအဝတန်ရှင်နေနေအဲ့ဒါနဲ့ပတ်သက်ပြီးတော့မသနာယူကြည့်ကြရအောင်မြစ်စိမနိကေမခနကဩကလနာတုတ်သင်္ချာဆရာဖြစ်တယ်မောကလနာပုံနာသူရဲ့မိဂုဏ်တွေကိုမြတ်စွာဘုရားကဖြေကြခဲ့တာဟာဗုဒ္ဓဝါဒရဲ့ချင်းစင်တစ်ခုဖော်ညွှန်းတာပဲဖြစ်တယ်အဲ့တော့ဒီသုတ်တန်ရဲ့အမေးဖြေကဗုဒ္ဓဝါဒမှာသဘောမြတ်စွာဘုရားရဲ့အဆုံးအမမှာအစဉ်အတိုင်းကျင့်ရတယ်ဆိုတာသူလမ်းစဉ်နဲ့သူ
တဖြည်းဖြည်းချင်းတင်သွားတယ်ဆိုတာကို ပေါ်ညွှန်ထားတာဖြစ်လို့ ဘုရားသာသနာတစ်ခုလုံးနဲ့သက်ဆိုင်တယ်လို့လည်းပြောလို့ရတာပေါ့နော်မြတ်စွာဘုရားရဲ့အဆုံးအမတိုင်းသာသနာဘဝင်ပြီးတော့အဲ့နာကျင့်သုံးမယ်ဆိုလို့ရှိရင်ဒီလမ်းကြောင်းအတိုင်းသွားကြတယ်နောက်ဆုံးနိဗ္ဗာန်ဆိုတဲ့လမ်းဆုံးပန်းတိုင်ထီအောင်သွားတဲ့နိစ္စနိတ္တိကိုဒီထက်မှမြတ်စွာဘုရားဟောထားတာရှိတယ်အဲ့တော့ Buddhist practice Buddhist practice, the way of Buddhist practice. Chiyame lansing u, ponyonap shito, Purabhata re ni na titin tire de taudan taku lu, shusaya, daja wonu, ti taudan ye, နိဒံကဆက်ပြီးတော့ပြောမယ်ဆိုရင်မြတ်စွာဘုရားကသာဝတိမြို့သာဝတိမြို့ရဲ့အရှိဘက်မှာရှိတယ်ဝိသက္ခကျောင်းမကြီးဆောက်လို့လှူဒန်းထားတဲ့ပုပ္ပယုံကျောင်းပုပ္ပယုံဆိုတာပုပ္ပရာမပုပ္ပဆိုတာရှိသာဝတိမြို့ရဲ့အရှိဘက်မှာရှိတယ်စေတဝန်ကျောင်းကတောင်ဘက်နောက်ထောင်မှာရှိတယ်နော်ပုပ္ပယုံကျောင်းက သာဝတိမြို့ရှိတကားနေထွက်ပြီးတော့သွားတော့ရှိပဲအစိတာဝတိမြက်ကံပေးမှာရှိတယ်အဲ့ဒီမှာသာဝတိမြို့ရဲ့ရှေ့ကျောင်းမှာဝိသက္ခာလို့နာမည်ရှိတော့လည်းပဲသာဝတိရောက်တဲ့အခါကျတော့မိဂရမတာဆိုတဲ့နာမည်နဲ့ဒီနာမည်ကိုယူထားတာ ယူထားတဲ့နေရာမှာအကြောင်းနှစ်မျိုးတော့ပြောလို့ရတယ်အများသိကြတဲ့အကြောင်းကမိဂရတထေးရဲ့ရောက်ခမတော်တာဝိသက္ခာရဲ့ရောက်ခမမိဂရတထေးအဲ့ဒီတထေးကြီးကိုတရားတော်မှသိရှိအောင်ဝိသက္ခာရဲ့ဆွမ်းဆောင်နိုင်မှုကြောင့်ဝိသက္ခာကိုသူ့အမေအရာ သူရောက်ခမကသူ့အမေအဖြစ်ဟိုသဘောထားပြီးတော့ဆက်ဆက်နာမို့ဝိသက္ခမိဂရမတာမိဂရရဲ့မိခင်လို့သူတို့ဆိုတယ်အဲ့ဒီတဲ့ပိုယုတ်တိရှိတာတော့ဒါလည်းသူကလည်းသူဟုတ်နိုင်တာပဲလေပိုပြီးယုတ်တိရှိတာတော့ရောက်ခမအမျိုးရဲ့နာမည်ရိမှာမိဂဆိုတာပါတယ်ဒါသူတို့ရဲ့စာနေဖြစ်ခြင်းဖြစ်မှာပေါ့ မိကစာလာတို့နော်မိကရာတို့အဲ့ဒီမိကဆိုတဲ့အသုံးမိကသာလာတို့ဒါတွေကသူရောက်ခမဘက်ကမျိုးရိုးနာမည်ဖြစ်နိုင်တယ်ပေါ့မျိုးရိုးနာမည်ဖြစ်နိုင်တယ်အဲ့ဒီမဲ့ဝိသက္ခာအိမ်အောင်ကြပြီးတော့ပထမဆုံးမွေးတဲ့ကလေးကိုမိကရာလို့နာမည်ပေးတာ ဝိသက္ခာကသာသမီ20ပွားတယ်သူကသာသမီက20ဒါမှမဟုတ်ဝိသက္ခာဟာအချမ်းရလွန်များတယ်ဝိသက္ခာဝိသတိပုဒ္ဒါနတ္တာသဒုရောတ္တာသာသမီက20အထပ်ပွားတော့မြေးက4ရာအဲ့ဒီကနေ့10ပွားတော့ သူရဲ့မြစ်တရားရှစ်ထောင်လောက်ရှိတယ်သူဆိုတယ်အရောကအရောကပုဒ်တာဝိသက္ခမိသားစုဟာဇမ္မာယိလည်းကောင်းကြတယ်မိသားစုတွေမှာလည်းပဲအဲ့ဒါမှဇမ္မာယိကောင်းကြတယ်လို့ဆိုတယ်အဲ့တော့ဝိသက္ခအိမ်မှာနာယိမရှိဘူးလားဆိုမရှိဘူးတော့မဟုတ်ဘူးဥဒ္ဒနာပါဠိတော်ထဲမှာသူအမတန်မှ အကူတဲ့ဝိယဝိဆောက်အလုပ်တဲ့သူရဲ့မြေးကလေးမလေးဆုံးသွားတဲ့အခါမှာမြတ်စွာဘုရားစီရောက်လာတယ်။မျက်ရည်ဆက်လက်နဲ့ဘုရားစီရောက်လာတာ။အဲ့ဒီဆက်လက်လေးပါတော့
တော့ဝိသကသူ့မိသားစုတွေကဆုံးနာရှိတယ်ဆိုတာသိရတယ်ပေါ့နော်အဲ့တော့ဝိသကကိုမိဂရလို့ခေါ်တာသူ့ရဲ့သားဦးရဲ့နာမည်အနေနဲ့မိဂရရဲ့မိခင်ဆိုတဲ့နာမည်ခေါ်လို့ရှင်ရိုင်းမှာဆိုလို့ဒီလိုခေါ်ရလဲဖြစ်နိုင်တယ်ပေါ့နော်အဲ့တော့သူဆောက်ထုတ်တဲ့ပြတ်တကြီးကိုလေမိဂရမာတုပါတာဒမပြိမာကပြတ်တက်လို့ပြောလိုက်တာနဲ့တည်းပဲနဲ့အချွန်တက်တွေပဲသွားမြင်နေသူတို့အဲ့မှာဆောက်တာတော့ချွန်တက်တွေနဲ့ဟုတ်မရအချွန်တက်ပါရင်ကုဒါခာရတာလာလို့ခေါ်တယ်အုတ်တိုက်ပဲဖြစ်ပါတာရဆိုတာတည်းကပမာအသုံးတွေကလွဲနေတယ်လို့ထင်ရတယ်ပေါ့နော်ပါတာဒဆိုရသူတို့အိန္ဒိယနိုင်ငံမှာအုတ်နဲ့တိဆောက်ထားပြီးတော့ရှင်းရှင်းလင်းလင်းအုတ်တိုက်ကြီးတွေဆောက်ထားတာအဲ့ဒါတွေကိုပဲပါတာဒလို့ခေါ်ကြတာများဒီမှာတော့ပြတ်သက်လို့ပြောလိုက်တာနဲ့အချွန်နေတဲ့တည်းနဲ့အဲ့ဒါတွေပဲသွားပြီးတော့မျက်စိနဲ့မြင်နေပါတာဒါဆိုတဲ့စကလုံးကအိန္ဒိယလာတဲ့စကလုံးပဲသူရဲ့ပါတာဒါကပါဠိလင်းလင်းချင်းချင်းနဲ့ကြည်ပြောရှိပြောရှိတဲ့အဆောက်အဆောက်လို့ဒီလိုဆိုကောင်းဆိုလိုက်ပြီ။ဟုတ်လင်းချင်းနဲ့တော့ပါတာဒါကိုသူတို့အတန်နဲ့ဆိုပရစာဒပါကပရဆိုတဲ့အတန်နဲ့ထွက်တယ်ပရစာဒအဲ့ဒီပရစာဒကိုမြမကပြတ်သက်လို့ခေါ်လိုက်တာအမှုတွေ့ဦးကြလိုက်မယ်ပြတ်သက်ကိုရေးတဲ့ခါမှာဓာတုဤတတ်ထားတာနောက်ကပြတ်သက်ဆိုတာဩပတ်သောရရရေးချနောက်ကတာဤချတာဓာတုဤတတ်ထားပါရလို့ဆိုပါတာဒါဒါတွေနဲ့အဲ့ဒါကိုခေါ်လိုက်တာပြတ်သက်ဆိုတဲ့စကားလုံးဒါတော့ဟောရာခုဆက်ချင်မယ်ဘေဘာသာဆိုရှိတယ်ဒါကိုအတွက်အသုံးတစ်ခုရတာဟောရာတစ်ခုရတယ်ပေါ့အဲ့တော့ဝိသခာဆောက်ထားတဲ့အကြောင်းကိုမိဂရမာတာပါတာဒါမိဂရမာတုပါတာဒါမိဂရမတပြတ်သက်ဆိုပြီးတော့ရှမ်းတဲ့ငါးရည်တရင်သုံးနေအဲ့တော့ဒါနဲ့ပတ်သက်ပြီးပြောထားတာတော့ပကံကသဗ္ဗညုဖရာဟာအဝိသခာပြတ်သက်ပုံဆောက်တယ်လို့အပေါ်မှာဖရာတဲ့ထားတယ်ပေါ့နော်အခမ်းမုံတထောင်ရှိတယ်ဆိုပြီးပြောကြတယ်ဒူးမဒူးကတော့ကိုမမြင်ဘူးတော့ပြောလို့မရဘူးဒါတော့အဲ့လိုဆိုတယ်ပေါ့သဗ္ဗညုဖရာဟာဝိသကာပြတ်သက်ပုံစံဆောက်တယ်သူအပေါ်တော့ဖရာတင့်ထားတာနေမှာပေါ့အဲ့တော့မြတ်စွာဘုရားကအဲ့ဒီမှာသရင်သုံးနေတဲ့အချိန်မှာဒီသင်္ချာအတ္တသင်ခုခေတ္တသင်္ချာပမောက္ခလို့ခေါ်ကြံခေါ်မှာပေါ့သင်္ချာကတိကလို့ခေါ်ကြံခေါ်မှာပေါ့ပါဠိလိုတော့ခဏကလို့ပဲသုံးတယ်အဲ့ဒီမောကလနာဆိုတဲ့ပုံနာမြတ်စွာဘုရားစီရောက်လာတယ်။ရောက်လာပြီးတော့မြတ်စွာဘုရားနဲ့ဖော်ဖော်ရွေရွေနှုတ်ဆက်စကားပြောပြီးတနည်းရမထိုင်။အဲ့တော့ဘုရားစီလာကြတဲ့ပုဂ္ဂိုလ်တိုင်းကဘုရားကိုချတာမဟုတ်ဘူး။ဒီသင်္ချာစရာကြီးကလည်းဘုရားစီရောက်လာပြီးတော့ရှင်ကြီးကြီးပဲနှုတ်ဆက်စကားပြောပြီးဘုရားရှင်မထိုင်နေတာ။တော့အဲ့တော့သူဝှချချင်မှချမှာပေါ့။အဲ့တော့ဘုရားရှင်ရောက်လာတိုင်းပုရဘာသာလည်းမဟုတ်ဘူး။သူကြိုက်တယ်လို့ထိုင်နေ။အဲ့တော့သူလာပြီးတော့ဘုရားနဲ့လာတွေ့တဲ့သဘောပဲ။မိတ်ဆွေသဘောမျိုးလာတွေ့တာ။ဟိုလိုနေနေချိုက်ချိုက်ကြည့်ရှ िख ိုးဥချပြီးတော့ထိုင်တာမဟုတ်ဘူးစကားစပြီးပြောနှုတ်ဆက်ပြီးတော့ဒါဘုရားလည်းပဲဖော်ရွေးတယ်သူကလည်းဖော်ရွေးတယ်မြတ်စွာဘုရားဖော်ရွေးတယ်ဆိုတာမ
ညဆော့ဗျာနဲ့ပတ်သက်ပြီးပြောထားရှိတယ်။ဟောညဆော့ဗျာဟာမိဟိတပုပ်ပင်ကမာစကားပြောတော့မယ်ဆိုပြုံးပြီးပြောလို့ရှိတယ်။အေဟိသောကတဝါရီဘသူဝဲရောက်လာရောက်လာစိတ်ပြတ်မသွားဘူးဖះစီရောက်ရင်ဖောဖောရွရွလာပါလာပါထိုင်ပါညဆော့ဗျာလို့ပြောတယ်။ဒုက္ခသံပါတာစကားပြောဖို့ရအမတမလွယ်တယ်။ဖះဆိုပြီးတော့မမနာကြီးတစ်ခွဲသားနဲ့ဒီလိုနေတာမဟုတ်ဘူးဖះနဲ့တွေ့တဲ့အခါမှာဖောရွတယ်လို့ဆိုလို့ပေါ့နော်အဲဒီစကားလုံးလေးတွေရှိတယ်အဲ့တော့တန်ကြောင့်ဖះစီကိုလာကြတယ်ဘုရားဘာသာမှလာတာမဟုတ်ဘူးဘုရားဘာသာမှလည်းလာတယ်လာပြီးတဲ့အခါမှာသူကစပြီးဆွေးနွေးတယ်အရှင်ဂေါရမတဲ့ဟောဒီပြတ်သက်ကြောင်းဆောင်ကြီးဟာလုပ်ငန်းနဲ့ပြောမယ်ဆိုရင်အဆင့်ဆင့်လုပ်ထားတာပဲဖြစ်တယ်။ဖောင်ဒေးရှင်းချပြီးတော့ဆင့်ဆင့်ဒီပြတ်သက်ကျင်တက်တာ။နော်။အဆင့်ဆင့်လုပ်ထားတဲ့လုပ်ငန်းစဉ်ရှိတယ်တဲ့။နောက်ပြီးတော့ကျွန်ုပ်တို့ပုံနာတွေမှလည်းပဲပြမနာတွေမှလည်းပဲဖေးတင်သင်ကြားပေးတဲ့အခါမှာအဆင့်ဆင့်သင်ကြားပေးတာရှိတယ်။သူအတန်းလိုက်ပါတော့เนาะဆင်းဆင်းသင်ရတယ်တခါလေးအတက်သင်နဲ့မြားပြစ်တိချင်းနဲ့ကြောင်းနေရလဲပဲသူအဆင်းဆင်းပဲသင်ရတယ်တဲ့ကျွန်ုပ်တို့သင်ချသမားတွေကလည်းပဲသင်ချသင်လို့ရှိရင်တဲ့အဆင်းဆင်းပဲသင်တယ်သူဆင်းတဲ့သူသင်သွားတာအဲ့ပထမသင်္ချာကျောင်းသားတယောက်ရလာပြီဆိုလို့ရှိရင်တဲ့ပထမဆုံးအနေနဲ့စပြီးဆုခိုင်းတာပါဆိုပဲတတတိတဆိုအစာဆုခိုင်းတယ်နော်ဧကံဧကကံတတတိတနော်နှစ်တတိနှစ်သုံးတတိသုံးအဲ့ဒီကနေပြီးတော့ဟိုတနှစ်သုံးနေ့ကနေစပြီးတော့နောက်ဆုံးမှာနော်ရှိအတွက်ခိုင်းနေပို့ပို့ပြီးတော့ခဏနေတုတ်တုတ်ပြီးတော့ရေတခိုင်နေရှားထောင်ထိအောင်ရေတခိုင်နေပေါ့အဲ့တို့စပြီးတော့တဖြည်းဖြည်းချင်းခက်လာအောင်တင်ချာလေးကိုအဲ့လိုတင်ပေးတယ်တဲ့အဲ့ဒီလိုခုလိုအတတ်ပညာတင်တဲ့ခါမှာအစင်းစင်လောက်ရသလိုအရှင်ဘုရားရဲ့ဓမ္မဝိနည်းဆိုတဲ့ဓမ္မနဲ့ဆုံးမတဲ့ဒီအဆုံးမသာသနာမှာလည်းပဲအစဉ်တိုင်းသင်ယူဖို့အစဉ်တိုင်းသင်တဲ့စနစ်ရှိပါသလားတမိတာတော့နော်အစဉ်တိုင်းသင်တဲ့စနစ်ရှိသလားရှိတယ်လို့ပြောနိုင်သလားဆိုတော့ညဆော့ပြားဖြေးတာအရှိတာဘောတဲ့ဘာနဲ့ဥပမာတူတော့စေမြင်းအတက်တင်ဆရာလေးဟာအာဇာတိအာဇာတိမြင်းမျိုးကောင်းရလာပြီဆိုလို့ရှိရင်ပထမဆုံးစကြဝဠာနေစာပြီးတော့သင်ပေးတယ်မြင်းနိုင်မို့ရစက်ကအဓိကပေါ့နော်ဒါကြောင့်မြင်းပါဇက်ထဲမှာတန်ချက်တန်ယူထည့်ပြီးတော့အဲ့ဒီမြင်းကိုပထမဆုံးသင်တယ်အဲ့ဒါကစာသင်တယ်ခိုင်နေဟိုတော့တည်သွားစကြုပ်ကန်ပြီးတော့အမြတ်ဆုံးဗျာကမုခတာနာလို့ခေါ်တယ်စကြုပ်ကနေစပြီးတော့ခိုင်တဲ့မြတ်လို့တော့ဘလောက်ထိအောင်ခိုင်လို့ဆိုရင်ဆရာတွေကမြင်းကိုပြရရခိုင်တာတွေတို့နော်ကြာပဲပေါ်ပြေးတာတွေထီအောင်နောက်ဆုံးမှမြင်းတက်တဲ့နေရှိတယ်မြင်းတက်တဲ့အတက်ငါလည်းပဲအများကြီးရှိတယ်မြင်းစီအတက်ကလည်းအများကြီးရှိတယ်ဗမာရဇွေနဲ့မှာအင်းဝခိကတ်အင်းဝဘယင်ဒုတိယမင်းကောင်ဟာမြင်းစီတက်16မျိုးတက်တယ်လို့
ပြာဆွင်းစောက်ထဲမှာဆိုထားတယ်ပြင်းနေတဲ့မြင်းကိုနောက်ကနေလိုက်ပြီးခုံတက်နိုင်နေတော့အဲ့လိုထိကျွမ်းနေပေါ့မြင်းပြင်းနေတော့မတက်ရတယ်ပြီးတော့မြင်းကြောပေါ်မှာစီးရင်မြင်းပိုင်အောက်ကနေလှည့်ပတ်ပြီးတော့ကြောပေါ်ပြန်တက်တယ်အဲ့ဒါတော့ကျွမ်းနေလို့ပြောတာပေါ့ဟိုကလန်းနေလန်းထိုးရင်သူကမြင်းအောက်ဝင်လိုက်တယ်မြင်းပိုင်တော့ ပတ်တော့ဝင်လိုက်တယ်အဲ့လိုကျွမ်းနေလို့ပြောတာပေါ့ဟိုကလန်းနေလန်းထိုးရင်သူကမြင်းအောက်ဝင်လိုက်တယ်မြင်းပိုင်တော့ပတ်တော့ဝင်လိုက်တယ်အဲ့လိုသူတည်းကမင်းကောင်ဆိုတဲ့ဘုရင်ဟာမြင်းစီတက်စက်ခွန်းမျိုးတက်တယ်လို့အဲ့လိုဆိုထားတာရှိတယ်အဲ့လိုမြတ်စွာဘုရားဥပမာအနေနဲ့ပြောတာအာဇာနည်မြင်းတဲ့ကောင်ကိုသင်လို့ရှိရင်ဘုခါတာတာဆိုတဲ့ဒီပဇမ္မာတန်ထဲပြီးတော့စပြီးတော့အဲ့ဒီကနေ
တပြည့်တူဦးရလို့ရှိရင်တို့ကလည်းပဲအစင်းတိုင်းပဲတင်နေတယ်။ဟောကျောင်းသားတိရောက်လာလို့ရှိရင်ဘာစားဆိုတော့မြတ်စွာဘုရားသင်္ဘုံကြီးပြတာအိဟိတွံဘိက္ခုသီလဝါဟောဟိသာသနာ့ဘောင်ဝင်လာပြီဆိုလို့ရှိရင်လာအင်းပထမဆုံးကိုကျင့်သီလနဲ့ပြည့်စုံတည်လို့ခြင်းနော်ကိုကျင့်သီလနဲ့ပြည့်စုံတည်လို့ခြင်းပါတိမောက္ခသံဝရတံဥတော။ဩပါတိမောက္ခသံဝရတံဥတော။ဝိဟရာဟိ။ကိုကိုကိုကာဝဲဆောင်းလျှောက်ပေးနေတဲ့ကိုချင်းတရားတွေနဲ့ထိမ့်သိမ့်ဆောင်းလျှောက်ပြီးတော့နေအာစာရခောစာရတပ္ပနော။ကိုလုံးရမယ့်အလုပ်ကိုလုပ်။ကိုရဲ့နေပေအတွင်းမှာပဲနေအာစာရကောစာရဆိုတာအာစာရဆိုတာကိုလိုက်နိုင်ရမယ့်ချက်ကောစာရဆိုတာကိုရဲ့နေပဲအဲ့တော့လောကမှာကိုနေပဲနဲ့ကိုနေရတာဘုန်းကြီးကလူတွေလှုပ်ထဲသွားရှုပ်ရင်အဲ့ဒါကောစာရမဟုတ်တော့ဘုန်းကြီးကဘုန်းကြီးနေတယ်မှာပဲနေဘုန်းကြီးလှုပ်သူတို့ဆိုလိုတာပေါ့နော်ကုန်းတယ်ရတဲ့ကုန်းတယ်လှုပ်ပဲလှုပ်လဲသမားလဲလဲသမားလှုပ်သူများတဲ့ဝင်မရှုပ်နဲ့လို့ဆိုလိုတယ်အဲ့ဒါအာစာရခောစာရတမ္ပန်နော်နော်ကိုလုံးရမယ့်အလုပ်ကိုလုပ်ကိုရဲ့ဘောင်အတွင်းမှာပဲနေလို့ပြောတာဘောင်မကျော်သေးနဲ့ဒါသိအရေးကြီးတာပေါ့ဘောင်ကျော်ပြီဆိုရင်ပြဿနာတက်မှာပဲလေဘုံကြီးကလူလှုပ်သွားလို့ရင်ကဲခံမှာပဲဒါအကြရတယ်အဲ့တော့ဘုံကြီးလှုပ်ဘုံကြီးဘောင်ထဲမှာပဲနေကိုလုံးရမယ့်ကိစ္စကိုလုံးအကိစ္စမတူယုံစံကိုကိစ္စပဲကိုဟောအောင်နော်အဲ့လိုဆိုလို့ကိုလုံးမဟုတ်တော့အဝင်းရှုပ်ရင်မရအဲ့တော့မြတ်စွာဘုရားသာသနာ့ဘုံယန္တဝဝင်လာရင်မင်းသီလနဲ့ပြည့်စုံအောင်နေအဲ့သီလဆိုတာပါဠိဘောက္ခပလာတဲ့သိက္ခာပုဒ်တွေတန်းကျင့်ကျင့်ရမှာကဓာရိဓာရိပြီးတော့ကိုဘောင်အတွက်မှာပဲကိုနေသူများနေပဲကိုမခုနဲ့အာစာရကောစရတမနောအနုမတေတုဝိသေတုပြယတ္တာဝိတမရာယသိခတိသိခဝရေတုသမ္မထားတဲ့ဥပရိစီကံနေပေါ်မှာအသေးဖွဲရစပြီးတော့မချိုးဖောင်းနဲ့အသေးဖွဲရစပြီးတော့အပြစ်လို့ရှုမြင့်ပြီးတော့နေအသေးဖွဲရစပြီးတော့ဟိုအပြစ်မှန်သမျှကိုဖေးရအနည်းတစ်ခုနေနဲ့ကြည့်ရှုပြီးတော့နေရမယ်အဲ့ဒါစာသင်တာပဲအဲ့ဒီလိုနေထပ်ပြီးဆိုတဲ့အခါကျတော့တဆင့်တက်တယ်သီလနဲ့ပြည့်စုံပြီယန္တိလုံးဝမဲ့လုပ်ကိုလုတ်တက်လာပြီယန္တိရဲ့အနေထိုင်ဘောင်တွင်းမှာပဲနေတယ်သိက္ခာပုဒ်နဲ့ပတ်သက်ပြီးဂယုစိုက်တက်လာပြီဆိုရင်နောက်တဆင့်တက်ยะหันลาทีนี้อ่ะนี่สาပြီးတော့เมษินานะละยะกายะလို့ခေါ်တဲ့ดวาระ6ပါးဣန္ဒြေ6ပါးတကားလုံအောင်ဆောင်လူရဲ့ခန္ဓာကိုယ်မှာတကား6ပေါက်ရှိတယ်မျက်စိကနေပြီးတော့ဒါတင်စားပြီးတော့သုံးတဲ့တကားပေါ့ထိုးဆိုတကားဆိုတဲ့တင်စားပြီးတော့သုံးမျက်စိကနေပြီးတော့ဆင်းအာယုန်ဝင်လာမယ်
မျက်စိကမြင်တာကိုပြောတာနော်နားကအတန်လေးဝင်လာမယ်နှာခေါင်းကအနတ်ဝင်လာမယ်တော့လောကမှာမျက်စိနဲ့မြင်ရတဲ့အဆင်းရှိတယ်နားနဲ့ကြားရတဲ့အတန်ရှိတယ်နှာခေါင်းနဲ့နားရှိရတဲ့အနံရှိတယ်လျှာနဲ့သိရတဲ့ရတာရှိတယ်ခန္ဓာကိုယ်နဲ့ထိတွေ့ရတဲ့ထိတွေ့ရှိတယ်စိတ်ကူးကြံစီရတဲ့အာယုန်တွေရှိတယ်အဲ့ဒီအာယုန်တွေဟာဒီ ద్వార ကနေဆင်းဆင်းပြတ်ဝင်နေမှာပဲဟုတ်တယ်လေလူဆိုတာပဲရှိတာနောက်ကျောကဘာမှဝင်မှာမဟုတ်ဘူးဝင်တာမျက်လုံးကဝင်တယ်နားကဝင်မယ်နှာခေါင်းကဝင်မယ်လျှာဝင်မယ်ကိုယ်ကဝင်မယ်စိတ်ကဝင်ကိုယ်ကိုယ်လည်းစဉ်းစားကြည့်အဲ့ဒါဝင်ပေါက်တွေပဲအဲ့ဒီဝင်ပေါက်တကားတွေကိုလုံအောင်ဆောင်လို့ပြောတာဝင်ပေါက်တကားတွေကိုလုံအောင်ဆောင်ဆိုတော့ဘယ်လိုလုံအောင်မှာတော့ဆိုမျက်စိနဲ့အဆင်းမြင်ပြီဆိုရင်မင်းပုံတရာနေမမှတ်နဲ့။ဩငါမြင်တာမြို့သမီးကိုမြင်နေဘသူမြင်နေဘဲဝမြင်နေအဲ့လိုပုံပန်းတရာနေမမှတ်နဲ့မြင်နေပဲထားမာနုပြင်းစံမျက်နာကဘယ်လိုမျက်ခုံးကဘယ်လိုလက်ကဘယ်လိုအသားကဖြူတယ်အသားမဲတယ်အရာမောင်းဒါလေးမကြည့်နဲ့မြင်တဲ့အရာတိုင်းမှလိုက်ပြီးတော့မကြည့်နဲ့လို့ပြောတာနော်ဒါမျက်စိကိုတတိထားပြီးတော့ဆွန့်ရှောက်အဲ့ဒါဒီမကြည့်နဲ့တဲ့ယတဝအဓိကရဏမေနံဣန္ဒြိစက္ကုဏရိယအာတဟုတံဝိဟရန္တံအေးမျက်စိကိုထိမ့်ထိမ့်သိမ့်သိမ့်မနေဘူးဆိုလို့ရှိရင်တဲ့အဲ့လိုထိမ့်ထိမ့်သိမ့်သိမ့်မနေတဲ့ပုဂ္ဂိုလ်ကိုအဘိဇာဆိုတဲ့လောဘဒေါမနတဆိုတဲ့စိတ်ခံစားချက်တွေသို့မဟုတ်ဒေါသတွေသို့မဟုတ်တခြားအခုတို့တွေဟာအတင်းအကျပ်လိုက်ပါလာတဲ့မြင်တဲ့အပေါ်မှာအဲ့ဒီအကုသိုလ်တွေဖြစ်တယ်လို့ပြောတာနော်အဲ့ဒါကိုမထိမှုဆိုရင်မြင်တာကိုအကြောင်းပြုပြီးလောဘဖြစ်မယ်ဒေါသဖြစ်မယ်နော်လောဘဖြစ်မယ်ဒေါသဖြစ်မယ်အဲ့ဒါကိုထိမှုမင်းကျင့်ရမယ်စက္ခုံတွေကိုထိမှာစက္ခုံတွေကိုဆုံးရှော့ပါစက္ခုံတွေမှာဆောင်စည်းမှုလုပ်ပါအဲ့တိုင်းပဲနာဩဒိန္ဒရီကနိန္ဒရီစီဝိန္ဒရီကာယိန္ဒရီမနိန္ဒရီမထိမှုဆိုရင်လောဘဒေါသတွေလာလိုက်မယ်အဲ့ဒါတွေမဖြစ်ရအောင်ဣန္ဒြေ၆ပါးကိုထိန်းသိမ်းဆောဆောက်တဲ့အလုပ်ကိုလေ့ကျင့်ဆိုပြီးတော့တန်းပြီးကမ္မထံဟောတာမဟုတ်ဘူးပထမသီလဒုတိယမျက်စိနာနာလျာကာယဝင်လာမဲ့ဟာတွေကိုအကုသို့မဖြစ်အောင်ထိန်းခိုင်းတာအဲ့ဒါထိန်းတာအလေးကျင့်ရသွားပြီဆိုလို့ရှိရင်ဘာထားထိန်းခိုင်းရဟန်းလာခဲ့ကဲငါပြောမဲ့နားထောင်မင်းအစာအာဟာရစားတဲ့အခါမှာပဋိပညာနဲ့စားနော်အတိုင်းတာသိပြီးစားမယ်အတိုင်းတာဆိုဒီမှာဘာကြောင့်စားတာအတိုင်းတာတခုစားတဲ့အတိုင်းတာတခုနော်ကိုယ်နဲ့သိမသိသိတာတခုအဲ့ဒီဘောဇနေမတ်တင်ညူတာဘောဇနေမတ်တင်ညူအတိုင်းတာနဲ့သိပြီးစားဆိုတာဘာပြောတာတော့ဆိုပဋိသင်္ခာယောနိသောအာဟာရအာဟာရယတိမင်းအစာစားတော့မယ်ဆိုရင်အသိပညာနဲ့ဆင်ញင်ပြီးမှစားဒီတိုင်းအရင်မစားနဲ့စဉ်းစားလိုက်ဦးငါစားရဟာပြို့ဖို့စားရလားရှင်မူမေလျောဖို့စားရလားကိုကိုလောင်ပောင်းစားရလားကိုကိုအသားတွေပြည့်ဖြုံးအောင်စားရလားမဟုတ်ဘူးအဲ့ဒါအတွက်မစားရဘူးအဲ့လိုစားတာမဟုတ်ဘူးအဲ့ဒီရွက်ချက်မပါဘူးဒါဖြင့်ဘာအတွက်စားရတော့ဆိုဟောရိခကိုကာယကြီးတည်တတ်မှုအတွက်ညတ်တာဖို့အတွက်မမြတ်မတလို့အာဟာရမရှိလို့ရှိရင်ပင်မဆင်းရဲမှုတွေဖြစ်နိုင်တယ်မြတ်သောအကျင့်ကိုကျင့်နိုင်ဖို့ထောက်ကူဖြစ်ဖို့သာစားရမယ်ကိုစားရအဲ့ဒီအတွက်စားတယ်လို့နှလုံးသွင်းပြီးတော့စားအဲ့ဒီလိုစားခြင်းဖြင့်ပုရဏိသဝေရဏပတိဟံငါမိစားမစားခြင်းကြောင့်ဆာလောင်မုတ်သိကစတိဖြစ်တာတွေပါတွေအကုန်လုံးအဲ့ဒီယောဂါလည်းမဖြစ်စေရဘူးပြောရမယ်နဝင်သဝေရဏနာဥပါဒေတာပြီးစားခြင်းကြောင့်အလွန်အကျွံစားခြင်းကြောင့်ဖိုက်တင်းပြီးအစာမကြေယောဂါတမျိုးတွေနေဖြစ်စေတယ်တိုင်းတာတစ်ခုနဲ့စာ
Shantarasa mebhoedhati navisata sa padu harasa. Nasa jinyo nilu tenu le koyam. Alom jom saya nilu tenu. Twin sa viro, ayarele ayaram yung apsisino. Pai le viro, ayarele ayaram. Aram. Tiniya ma sa jide bunari chong le yili si jare kono. Edeme suzung arabaro soy. Pouda wamika. Ahara hataru, ahara hataru, tamen sabi matanai no, tamen moya. Lava on swatu wa on swapsiya, paikli ilo anchin, alu boku miuri. Ena miuri ma pshisi nere, sabi ro tembiya mere. Ena sajin ne padavi dipinya ne sabu. Ena gu siyano jiriya kapya lo bitara, i di sabu e me me gu miu e man jwa la pa isan sa diha o kapya lo tara, no? Eraha matinyu lukhore, adinyane sara. Era uten biya me tadiya sene. El uten lu tadavi iso sruta sene ne patinya amrungso. Kela, min sadabi, sadalushi, tanigoma aluluame, nirunyaru aluluame, nunu chaja aluluame, Menolong sahgriya anu yongsiya anu yongsi doa wiharahi nunu caja cusa biru ni nunu caja cusa biru ni malam ni ni kamasin senyang shaulai thailai senyang shaulai thailai itu apa bau no lansau me thai me eri cima Kusaitema winyaubi naushelare loba dhoda sare niwarana diyari gu shinto wame. Mepsiyang teyame, shinto desu, mepsiyang teyame. Nya jaro domain kwe laite, patama yang. Agu chowna yane viro senai lao ti da patama yang kore. Senai huwe na chetu lao ti yang bishima yang no kore. Nanai huwe gane viro bishima yang no kore. Nya gu yandong. Abang cah dongu ni tak mana itu. Ero nya akama, pertama yang solusi, senyang dua, thai, ni mana lalu terlalu belu. Mesin mana yang yau deh kajar, me abang bi biro. Ei pun ei ni dalam tembetar. Leya beku sah, sah biro, tusin naku, cemasin naku, mata on nenek luar biro, thah bocir. Tapi sah ei belum ei ni. Pepe ku le sama ini, nyabe ku sama ini. Ini dia kawan di dalam ini, pecahin tamen surau, saya somsya bima ini. Elu elu sih, ini cahin nugu nure, santai cipu, santai cip. Ini dia kawan saya dia mah, pecahin jangan tamen, pecahin mah nua sih surau, ini cahin nu. Abian jiwi saya ini nak miara orang. Biar macam ni, elu lejeng ya. Cuma jadi, noya dana biar macam, thama biar dana saya. Eri lu, ni lema thabi lo, no. Mana sozo pisima ya, nacah jore cima, ayat thah. Thabi lo, senyang doa le langsau de, konalu nilu elu, kau ye neng elu ni mal lobari macam siang, tinggi sausau de, doari. Kamathana nere po, dewe ara. Era teya atho da. Teya atho de chay niu. Ta time table we. No? Chay da rima, time table soya, ay time soya. Lina ito ikun shiru. O nanga nyata riha, ari sikan dui re kha jaro. Turwa ngayari re tenda, lutiya vashanai ay ma jamare lutin. Lina ilau deh, eh apa tu? Nenek dong tu. Nah, ini terus dia atau yang nak lama mai pada ni itu ari. Cuma ini mesti gay busur hati itu ari. Nau cara, mesti gay. Terus tenthara nenek terus disian. Terus alu dia ha, dan ni usina ini mah sanjai mili bo. Aduh sura, aku biasa biasa ni ya cara lama eh ya.
Ara le che di lo tin lai de kha tu a le chen kong kong ya twa bi so. Now, now the sin de. Now the sin de do ba tin no so. La ko ro. Tati ati ne ni. Ba lo lo ko ro tati tha lo ati ne lo. No tati tha ma ti da phit de. Tati ya ba lo da rong so. Ko long mae a lo paw ma tati kat tha lai. Ba lo de so ati ne ya. ดูดิมาสินะจิตินี่ถ่ายนี่แหละสอถ่ายนี่แหละรู้ติบ่มีตีล่ะเป็นขาติรกัวกูถ่ายนี่ต้องด้วยเหมี่ยวด้วยด้วยไอ้นี่อ๋อติล่ะไม่ติกูด้วยจินเนี่ยด้วยกูบ่ลงนี่แหละสอติกูไม่ตีล่ะไม่ติกูตีได้แท้มันนี่แหละเนาะกูบ่ลงนี่แหละสอติกูไม่ตีล่ะดูว่าถ่ายนี่น่ะสึกก็ตะชาอย่างเนาะลงนี่ล่ะเนี่ย ตีนี่ล่ะเนี่ยตะชาสิเพิ่นเออบาเนี่ยดูตรงสอไอ้นิการนี่ภွင့်ไปชอกเลยน่ะเนี่ยดูขณะกูเนี่ยตติยะปกัดผู้เพิ่นเออเอาเปลี่ยนเลี้ยงน่ะพะเปลี่ยนเลี้ยงเพิ่นเออตติตัมเสญญาเลี้ยงงานนึกขอเลยเออดูว่าตุ้ยเจียนตุ้ยงี้เจียนงี้ได้แต่วาสนาสิดาอูตุ้ยเจียนตุ้ยงี้เจียนงี้นี่มาสรุปลาตติอติเนี่ยนี่ ชื่อกูฉิลันเนี่ยนอกกูสุบเดมะสุบเก่งอ่ะติดแท้ชื่อกูฉิลันเนาะแม้ตริฐาနောက်กูสุบတော့แม้ตริฐาบ่ชื่อมันแต่แม้บ่สุบไล่เนี่ยดูเนี่ยตั้วเสียชื่อยุติฐาถ่าတော့แม้ဆိုတော့ไม่ติดอูดิชื่อฉิลันเนี่ยဆိုတော့ไม่ติดหูน้องสุบเดဆိုတော့ไม่ติดหรอกกูซ้อเนี่ยกูပဲตริฟုံးล่ะได้ဆိုถ่าတော့ တတိဖုံးလာတဲ့အာယုံပေါ်မှာရောက်နေကိုဘာလုပ်တယ်ဆိုမသိဘူးเนาะအဲ့ဒါကြောင့်ဘိက္ခန်တိပဋိက္ခန်တိရှေ့ရွှေတယ်ဆိုတော့သိနောက်ရွှေတာဆိုတော့လည်းသိရမှာဒါတစ်ချက်နောက်တစ်ခုကဘာလို့ဆိုအာလောကိတေဝီလောကိတေကိုကြည့်တယ်ကြည့်တာတောင်မှပဲတတိအသိနဲ့ကြည့်ငါဘာကြည့်တာလဲအဲ့ဒါလည်းသိအောင်လုပ်ကြည့်တာမသိလိုက်ဘူးလေမြင်တဲ့လူပဲသိတာ ဘယ်သူလာတဲ့ဒါပဲသိတာသူကြည့်တယ်ဆိုတာမသိဘူးသူကြည့်လို့မြင်နေဆိုတာမသိဘူးနောက်တစ်ခုကဘာလို့ရမှာတော့ဆိုရင်လက်ကွေးတာခြေကွေးတာလက်ဆန်တာခြေဆန်တာကိုယ်လက်လေးပဲကိုယ်ကွေးကျင်သူတို့ကွေးမှာလို့မဟုတ်ဘူးမကွေးခင်ကကွေးကျင်တဲ့စိတ်ဖြစ်တယ်သိအောင်လုပ်ဆန့်လို့ရှင်တယ်ဆန့်ကျင်တဲ့စိတ်တွေအရင်ဖြစ်တယ်အဲ့ဒါလည်းတတိနဲ့အတိနဲ့လုပ်တယ် တတိလဲရှိရမယ်အတိလဲရှိရမယ်တတိဆိုတာတော့ကိုယ်ဘာလုပ်တယ်ဆိုတာမှတ်ရအတိဆိုတာကြတော့ဘာချောင်လုပ်တယ်ကိုယ်လုပ်တဲ့နေရာအနည်းငယ်ကင်းရလားဆိုတာဒါတွေပါသိတာအနည်းမကင်းလို့အဲ့ဒါတွေတတိပဋ္ဌာသိအတွက်ကြောင့်ရေချိုးကနဲ့ချော်လဲတာတို့ဟိုနာချော်လဲတာဒီနာချော်လဲအဲ့ဒါဖြစ်တာအဲ့ဒါအတိတတိမဲ့သွားတာပေါ့နော် အဲ့ဒါတွေကစာပြီးသိရမယ်တဲ့နောက်တစ်ခုကဘာလို့အဝတ်စာပြင်ဝတ်ထားတော့ဘုန်းကြီးတွေကြတော့သင်္ကန်းပြင်တာသဘေးကိုင်းတာသိရအဲ့ဒါမသိလို့ရှိရင်ငါကသဘေးကိုင်တာမဟုတ်ဘူးသူကမောကျင်ရမော့ခလုတ်တိုက်သဘေးကြွယ်ခွက်ကြွယ်စွန်းကြပကံကြကိုယ်စိတ်ကတခြားရောင်လာကိုယ်ဘာလုပ်နေတယ်ဆိုတာမသိဘူးခွက်ကိုင်းနေတယ်လည်းမသိဘူးအဲ့လိုနဲ့ကွဲပေါင်းများလားနော် အဲကြောင့်အဲ့ဒါလေတတိအတိနဲ့ခံရမယ်နောက်တစ်ခုကဘာလို့ဆိုတော့အတိတိပိတိခာယိတိတာယိတိအတိတဆိုတာစားတာပိတဆိုတာတောက်တာခာယိတဆိုတာဝါစားတာဟိုခာယိတဆိုတာခဲပွဲမုံကျွတ်ကျွတ်ဝါစားတာမျိုးအတိတကထမင်းစားတာထမင်းစားတာခဲပွဲဝါစားတာရေတောက်တာတာယိတဆိုရက်စားရက်သလိုရှာနေရက်တာ အဲ့ဒီကိစ္စတွေမှာလည်းငါဘာလုပ်နေတယ်ဆိုသိရမယ်။နော်ဘာလုပ်တယ်ဆိုသိရမယ်။နောက်တစ်ခုကျတော့ကိုယ်ကိုပြောမယ်တွိုင်းလက်ထဲဝင်သိ။ဥစ္စာရပတ္တဝါကမေ။ဥစ္စာရပတ္တဝါကမဆိုတွိုင်းလက်ထဲဝင်တာကိုလည်းသိ။တော့ကျမအေးအနေနဲ့ပြောမယ်ဆိုလို့ရှိရင်လေကိုနောက်ဖေးနောက်ပြီးသွားတဲ့အခါမှာဘာအေးအောင်သွားတာလဲတတိထားချင်း
ซีตัวแรกก็ป้าย่องตัวละเลยตริฐาจิเอ้อตติมทาลูกโยคะยาบิทุกข์ย่องตัวละดุริอายชิอุบาเมวอนเนี่ยพลัสทูดิอเนตติตัวนี่แหละสิเอ้อไอ้ตุยจ่อปอกนี่ตุยดิตัวละสิเอ้อไอ้ตุยจ่อเนี่ยไม่ใส่อูอเปญมาผิดตาพลัสทูสิเอ้อเนตติตัวนี่บิกัตติยาซีลูกเนตติสิเอ้อยีจิ ที่ตัวเจ้าไปมาไปยังไงเอร่ามิวซีส่วนใหญ่ยังเนี่ยแบบเช่นนี้เลยสิเนาะซีจูชิมาตริธามาไม่ฟูตริธามเนาะทุกข์อะไรบ้างสิกระดิ่งที่เด่นนี่เด่นนี่ตัวดีสักรีดีบาดีดีตัวนี้บ่าวเลยตัวแรกขับเสียสิยัดแรกขับเสียสิไทยแรกขับเสียสิ ไอ้ดอมเอ๋ขับเชื่อสิไอ้ยังกันโน่ละเลยขับเชื่อสิสกับโยบีสุดเลยขับเชื่อสิเด็ดเด่นนี่ละเว็บเชื่อสิอารมณ์ดีนี่งานเด็ดเด่นนี่ละบ้านเด็ดเด่นนี่ละงานบาร์เร็ตด้วยนี่ละสกับโยเร็งงานบาร์เร็ตโยเลยเอร่าเนี่ยเป็นเด็กวิโรจน์เลี้ยงงานรู้ว่าไม่ดูแต่มาตรีวิโรจน์นั่นตัวมาเลยได้ขอรับไว้เนาะเอร่าแต่ดีกว่านี้ดีอย่างสินสัตว์ชิ้นเอริฮาร์ลีเจียมเอ เออก็ไม่ใช่อัตุเดสระเส้นเดินตัวละเนาะเส้นเดินตัวละแล้วเด็กเล็กคนนี้จะวิ่งทั่วตัวเลยอ่ะเนาะพอนี้ใช่ไหมใช่ไหมเนี่ยได้สาวตัวลูกเช่นเออลูกแต่ดีตามเส้นยันเนี่ยเปลี่ยนสมิสุเรค่ะสิทธิ์จะไปรู้ดูสมมาแก่คู่เบี้ยวอะไรเปลี่ยนสมิงาเชื่อสิ่งใดตีนาสิ่งใดเนาะอันนี้เรื่องกูได้ตัวละ พอจะนี่มันเดินอยู่ได้นอนสังเรียนนิยมก็ตัววิโรตีละเอริงอากูเนี่ยเปียโซมีสุเรขาจะรอสิทธิ์เส้นเดียวเกล้ากูรอโตยาเจ้ามาตัวนี้ติดสิ่งยิ่งเด่นนี่เอาตัวเตเป็นเอามาเปียสิโตเรมาเปียสิเอาเมียเปียสิชาวกบ้ามาเปียสิ ไลน์กูมาพิเศษตู้ตามมาพิเศษโตเรกัลรวมยี่มาพิเศษเนาะตัวมูดูดีมูกูอยากเอาเขาอยู่องค์นี้เลือกทาราเว็บพิเศษอะไรนี่อะไรกูตัวพี่ประตูมาไม่ใช่เด็ดเต็มเอาดูเนาะดาวงกองดูชาวดูเนาะกันดาราเสชาวดูคิริกูฮาสวาไลน์กูดูตู้ตานาสวาต เต็นใจหนูปนับปัตหาสัตว์โอเรกัลลุ่มเย็นยิ่งดูอาบอกกระดาษสัตว์ลุ่มดีกองหนูปลาลาปงซาเกาโยบงหนูเกาโยบงซาเทเรมาเว้นคู่ลุยองหนูทะเลเกาโยเอริดิวตัวปีนี่บ่าสงันเปียงลาลุสีสงขันตัวตัวปีเปียงลาลุสีเต็มยิ่งคุยไทยข้าเทกูเปียวเมียวท่าท่าวิโรตัดดีกู เนาะตัดดีกูก็มาทางอายุมันไปกูลดท่าทะเลวันนี้สุดทะเลวันนี้บ่ปุระนุตรีบาร์สุพยาอายุบ่เอลูตัวบีโร่กูยินเนนนั่นเราเนี่ยมาลบับสิ่งอันนี้ลบับมาพี่เอาเทยตัวดับสิ่งอะไรสุดตัวดับมาพี่เอาเทยไอ้เช่นใจดีบสิ่งอะไรไอ้เช่นใจดีอุเพชาเลี้ยงเนี่ยบ่ ไอ้เช่นไอ้เปาโลสิเนาะไอ้เช่นไอ้เปาโลสิมีลูกผิวเนี่ยอ่อนจีแล้วเดี๋ยวปุ๊บเอามีอะไรยันหน้าท่าเตะนี่เลี้ยงอุจิเอามาเอาเนี่ยมันนี่เนี่ยไงพี่เอาหนี้ดีสิเลยเนาะเนาะอุดิสักกุกุสักอายุนี่คุณเรียกผมมาใช้กับยันหน่วยนี่เลยใช้ปูแบนนี่เลยส่วนเราเพ่ตอนนี้อะไรสิเลยส่วนตอนนี้อะไรอย่างลูก เราไปรู้เอรินิวรณะเดียริกูก็เช่นทั่วไปรู้เนี่ยไหมผ่านเนี่ยเนี่ยมาเรื่องสุดแต่ไม่ท้าเช่นสิ่งที่คุ้มจริงไปรู้แต่มาดิเช่นสิ่งที่คุ้มจริงไปรู้นิวรณะเดียริกูเช่นทั่วไปเด็ดแต่เสียงยาบีเดียสาทุกได้อะไรจะมาเดียสาทุกได้ทำยังสอบยาเลือดแท้ก็เช่นสิ่งไหมเนาะเอริลู นิวรณะเดียริกูเพ่บีบีเสียงยี่จีริกินตัวบีสุรุษี
အဲ့ဒီကာမဂုဏ်အာယုန်တွေကဝေးကွာခြင်းကြောင့်ရရှိလာတဲ့နှစ်သက်ခြင်းချမ်းသာခြင်းပိတိဖြစ်ခြင်းစိတ်ချမ်းသာခြင်းဆိုတာနဲ့လွန်မှုနေတဲ့ပထမဇန်ဆိုတာကိုရရှိလာမယ်။တမရီကောင်းလာလို့ရှင်အာယုန်တစ်ခုစူးစိုက်ရှုနေတာကိုဇန်လို့ပြောတာနော်။ဇန်လို့ပြောတာအဲ့ပထမဇန်မှာခုနကကာမဂုဏ်အာယုန်နေတယ်လေ၊ကွာသွားပြီမရှိတော့ဘူး။အချင်းစိတ်လည်းမရှိဘူးဘာမှမရှိတော့ပဲနဲ့ဒီအာယုန်လေးပေါ်မှာဆွဲမြဲသွားပြီဆိုတဲ့အခါပထမဇာအဆင့်အဲ့ဒီကနေပြီးတော့ဝိတက်ဝိစာရဆိုတဲ့အတွေးစိတ်တွေကိုဖယ်ပလိုက်ဖယ်ပြီးတော့ကိုယ်စိတ်ထဲမှာကြည်နူးပြီးတော့ပိတိဒုက္ခနဲ့ပဲနေတဲ့ဒုတိယဇာကိုရတခါအဲ့ဒီပိတိဆိုတာတမာရီရဲ့အနောက်ဆက်ဖြစ်တို့ပိတိကိုဖယ်လိုက်တဲ့အခါကျတော့ဒုက္ခနဲ့ဧကကတာဒုက္ခရဲ့စိတ်တည်ငြိမ်မှုတမာရီရဲ့အဲ့ဒီနှစ်ခုနဲ့နေတာကျတော့ဟောတတ္တိယသံလို့ခေါ်တယ်တခါဒုက္ခလည်းမရှိဘူးဒုက္ခလည်းမရှိဘူးဥပ္ပခာလည်းမရှိဘူးဒုက္ခလည်းမရှိဘူးဒုက္ခလည်းမရှိဘူးသောမနတ္တဒေါမနတ္တဆိုတာတွေလည်းစိတ်ပူပန်မှုတွေလည်းမရှိဘူးဥပ္ပခာဆိုတာလေးတစ်ခုပဲရှိတယ်အဲ့ဒီအမှန်တမ်းစင်ကြယ်ပြီးတော့တမာတိဆောင်အောင်ကောင်းတော်တဲ့သရုတ်ထာဆိုင်ကိုရောက်မယ်။ဒါဆန်းစင်စင်နိဝရဏတွေရှင်းပြီးတော့ဆန်းစင်စင်တက်တော်လို့ပြောလိုက်တာ။ဒါအလုံးဟာခုနှစ်ဆင့်ပေါ့နော်။ဆန်းစင်ကိုတစ်ခုတည်းယူရင်ခုနှစ်ဆင့်။ဆန်းစင်ကို၄ဆင့်ယူမယ်ဆိုလို့ရှိရင်တော့၉ဆင့်ဖြစ်တော့ဟိုတွင်ပေါ့။6ဆင့်ကနေပြီးတော့တက်လာတာเนาะ6ဆင့်ဆို10ဆင့်ဖြစ်သွားတာပေါ့ဆန်းတစ်ဆင့်စီတစ်ဆင့်စီသွားလိုက်အဲ့ဒီမှာမြတ်စွာဘုရားကအဲ့ဒီလိုသရုတ်ထဇံထီအောင်ချင်ခိုင်းပြီးတော့ဗာမေရှိတော့ဆိုအဲ့ဒီမှာတဲ့တမာရီတွေကောင်းသွားပြီးတော့တချို့ယဟန်တွေကဟိုရတ္တမေရတ္ထဖို့ထီအောင်မရောက်သေးဘူးဒါပေမဲ့အဲ့ဒါကိုညှော်လင့်ပြီးတော့ကြိုးစားအထုံနေကြတယ်အဲ့ဒါတခုတချို့ပုဂ္ဂိုလ်တွေကတော့တဲ့အာတော်တရားတွေကုံပြီးတော့ယဟန္တာဖြစ်ရောက်သွားကြပြီတဲ့ဒီလိုကျင့်တာ ਨੇ အဲ့တော့ဒီနေရာမှာခွဲလိုက်တာတချို့ပုဂ္ဂိုလ်တွေကသောတပန်တဂရကအနာကအဆင့်နဲ့နေကြတယ်ချို့ပုဂ္ဂိုလ်တွေကတော့ယဟန္တာအဆင့်ထီရောက်သွားအဲ့ဒီလိုရောက်သွားလို့ရှိရင်ထီဆန်ကျင့်စဉ်တွေဟာမြတ်မောဘုရားမှာချမ်းသာစွာနေဖို့နဲ့တတိတံပစညာအလုံးကဖြစ်တယ်။ယန္တာဖြစ်လဲထီဆန်နေနဲ့နေတာပဲ။သောတပန်တေကရာကအနာဂတ်မှာလည်းဒါရီနဲ့ပဲနေတယ်။အဲ့ဒါမှစိတ်ထဲမှာအနောက်ရှက်ကင်း။တမန်နေလို့ရှိရင်တော့ပြောစရာဆိုစရာရှိနေမှာပဲလေ။လူကအာယုနေနဲ့နေလို့ကတော့အာယုနောက်နေမှာပဲ။စိတ်ကမပါတော့အာယုံကတော့နောက်တာပဲ။ဟော၊မျက်စိထဲမှာရှုပ်နေမှာပဲ။အခုလူစားအာယုံကပ္ပထအာယုံနေနေနေလိုက်လို့ရှင်မျက်မောဘုရားမှာဆန်းနေတာနေရတာဖြစ်တယ်လို့။အဲ့ဒီဆန်းထီအောင်ပုံနာကြီးနားလဲသလား။အဲ့ဒါလို့ရှင်းပြလိုက်တော့ထို့မှာဒီလိုချင်းစင်နေဆင်းစင်သွားတာ။ယဟန်ဘုရားမှာဒီတိုင်းတက်သွားတာလို့ဆိုပြောတော့အဲ့ဒီမှာဟိုသင်္ချာဆရာကြီးကသက်စွာပြောလျှောက်တယ်။အရှင်ကောရမတဲ့။အရှင်ဘုရားရဲ့တပည့်တွေကိုအခုလိုဆုံးမသွန်သင်ပြီးတော့ပေးတဲ့အခါမှာတဲ့။အာလုံးဟာနိဗ္ဗာန်ဆိုတဲ့အဆင့်။ဟောအစ္ဆန္ဒနိဋ္ဌံနိဗ္ဗာန်။လမ်းဆုံးပန်းတိုင်ကိုရောက်သွားကြလာတဲ့။အချို့ကသို့မဟုတ်အချို့ကမရောက်ဘူး။တချို့ကရောက်တယ်တချို့ရောက်တချို့ကမရောက်ဘူးလို့ဖြစ်သလားတဲ့ဆိုတော့မြတ်စွာဘုရားကဖြေတဲ့အဲ့ဒီမိကုံငါရဲ့တပည့်တွေဟာတဲ့ငါဒီလိုဆုံးမတာတချို့ကနိဗ္ဗာန်ရောက်သွားတယ်တချို့ကမရောက်ဘူးတဲ့ဘယ်အကုန်လုံးတော့ရအောင်နော်အဲ့တော့တချို့ကရောက်တယ်တဲ့လမ်းဆုံးမနဲ့ရောက်တယ်ငါပေးတဲ့လမ်းစဉ်အတိုင်းလောက်တယ်တချို့ကလမ်းဆုံးထီအောင်ရောက်တယ်တချို့ကမရောက်ဘူးတဲ့ဆိုတော့သူကထပ်မေးတယ်ရှင်ဘုရားတချို့ကအရှင်ဂေါရမ
အဲ့နိဗ္ဗာန်ဆိုတာလဲရှင်ကောရမပြောတဲ့ပန်းနိုင်ကြီးရတဲ့ရှိတယ်အဲ့ဒီပန်းနိုင်ကြီးကိုသွားတဲ့လမ်းစဉ်ကလည်းရှိတယ်ဆုံးမလမ်းညွန့်ပေးမယ်ရှင်ကောရမလည်းရှိတယ်သုံးခုစလုံးเนาะဆုံးမလမ်းညွန့်ပေးတဲ့ပုဂ္ဂိုလ်လည်းရှိတယ်နိဗ္ဗာန်သွားတဲ့လမ်းလည်းရှိတယ်နိဗ္ဗာန်လည်းရှိတယ်အဲ့ဒီလိုဖြစ်ပါရဲ့တန်နဲ့တချို့ကရောက်တယ်တချို့ကမရောက်ဘူးလို့ဘာလို့ဖြ
ငါပြန်မေးမယ်ငါပြန်မေးမယ်မင်းကြိုက်တယ်လို့ဖြေတဲ့မင်းဟာရာဇဂျုံမြို့ပြန်သွားတယ်ဆိုတာကိုနော်ရာဇဂျုံမြို့သူကရာဇဂျုံဘက်ကလာတယ်လို့ဆိုရာဇဂျုံမြို့ပြန်သွားတယ်ဆိုတာရာဇဂျုံကိုလမ်းညွှန်တဲ့နေရာမှာမင်းကျွမ်းကျင်နေမို့လားကျွမ်းကျင်ပါလေဟုတ်တယ်အေးအဲ့ဒါဆိုရင်လူတယောက်ကမင်းလမ်းမေးလိုက်မယ်ရာဇဂျုံပြန်သွားတော့အဲ့လိုမေးတဲ့ကမင်းကဘယ်လမ်းဘယ်လမ်းသွားလမ်းမှာဖာတွေ့လိမ့်မယ်ဒီကနေ့ဆက်သွားဆိုရည်မင်းလမ်းပြလိမ့်မယ်တဲ့လမ်းညွန်တဲ့အခါမှာသူကစနစ်တကျလမ်းညွန်နေရှိတယ်မသွားရမဲ့လမ်းကိုအရင်ပြောရတယ်သွားရတဲ့လမ်းကိုနောက်အဲ့မှာမင်းလမ်းနဲ့သွဲတွေ့လိမ့်မယ်ညဘက်ကမလိုက်နဲ့ဘယ်ဘက်ကလိုက်အဲ့ဒါမျိုးပေါ့မလိုက်နဲ့ဆိုတာအရင်ပြောလမ်းညွန်တဲ့လူတွေရဲ့ထုံးစံအဲ့လိုလမ်းညွန်လိုက်တဲ့အခါမှာတဲ့တချို့ကပြောင်းပြန်ပြန်သွားတယ်အဲ့လမ်းညောင်းတိုင်းမသွားဘဲနဲ့ပြောင်းပြန်ပြန်သွားတယ်အဲ့ဒီလူဟာရောက်ပါမလားအေးနောက်တယောက်ကတော့မင်းလမ်းညွန့်တဲ့အတိုင်းသွားတယ်သူကတော့ရာဇဂျုံမျိုးရှော့ရှော့ဦးရောက်သွားတယ်မရောက်တဲ့လူရောက်တဲ့လူနှစ်ခုရှိတယ်ဒီနေရာမှာမင်းစဉ်းစားကြည့်ဖားချောင်းတယ်ရာဇဂျုံမျိုးကြီးလည်းရှိတယ်ရာဇဂျုံမျိုးသွားတဲ့လမ်းလည်းရှိတယ်မင်းလိုကောင်းကောင်းလမ်းညွှန်တဲ့လူတွေရှိတယ်။ဘာဖြစ်လို့ဟိုတယောက်ကရောက်ပြီးတော့ဟိုတယောက်ကဘာလို့မရောက်တာတော့။ညွှန်တဲ့လမ်းမသွားဘူးသုံးဖို့နောက်ပြန်သွားတယ်။အဲ့လူကမရောက်ဘူး။ဟိုလူကတော့ရောက်သွားတယ်။အဲ့တော့သူကဘာဖြစ်တော့ဆို။အရှင်ဂေါတမကလည်းကျွန်ုပ်ကလမ်းညွှန်တဲ့လူသားဖြစ်တယ်တဲ့။ကျွန်ုပ်ပြောတဲ့အတိုင်းမသွားရင်ဘယ်ရောက်ပါမလို့နဲ့။အဲ့အဲ့ဒီတိုင်ပေါ့နိဗ္ဗာန်ဆိုတာလည်းရှိတယ်နိဗ္ဗာန်သွားတယ်လမ်းဆိုတာလည်းရှိတယ်ငါလည်းရှိနေတယ်လမ်းညွန့်တဲ့ပုဂ္ဂိုလ်ရှိနေတယ်ငါလမ်းညွန့်တဲ့အတိုင်မသွားရင်ဘယ်ရောက်မလဲငါလမ်းညွန့်တဲ့အတိုင်သွားမှရောက်မှာပေါ့လို့ယေရှုဖျားဖြေလိုက်တယ်အဲ့ဒီဥပမာနဲ့ဖြေတော့အဲ့ဒီမှာပုံနာရက်တော်ပေါက်သွားပြီတော့ရှင်ဂေါတမတဲ့လောကသပုဂ္ဂိုလ်မျိုးမျိုးရှိတယ်ခွန်ကြီးဝလာတဲ့ပုံကိုယ်ရမျိုးမျိုးရှိတယ်။တချို့ကအတ္တတာရှုံချီခြင်းမရှိဘူး။ရှုံချီပြီးတော့ဝတ်ထားတာမဟုတ်ဘူး။သာသနာအလုပ်တွေပေါ်မှာယုံချီပြီးတော့နိဗ္ဗာန်ကိုဆုံးဖြတ်ယုံချီတဲ့စိတ်နဲ့ဝတ်ထားမဟုတ်ဘူးတဲ့။အတ္တတာယုံချီခြင်းမရှိကြဘူး။စီဝိကတ္ထာအတ္တမွေးဝမ်းဆောင်ချောင်းမှုအစားချောင်းလို့ခွန်ကြီးဝလာတယ်နတ္တတအကရသမနာဂာရိယမပစီတာတကယ်ယုံချီလို့ဘုန်းကြီးဝတ်တာမဟုတ်ဘူးတဲ့เนาะယုံချီလို့ဘုန်းကြီးတထစိတ်တက်ကလည်းမယိုးဖြောင်းဘူးမာယာဝိနောလက်စားတတ်တယ်ကိတ္တပိနောခောက်ချစ်ကြတယ်အုံထတာစိတ်ကလည်းတည်ငြိမ်မှုမရှိဘူးအုံနလားမနာဤတစ်ခွဲသားနဲ့နေကြတယ်စပလာပေါ်ချော့နေကြတယ်မုခရာနှုတ်ချမ်းနေစကားပြောချမ်းနေကောင်းနှုတ်ကိုမထိမ်ဘူးဝိကိဏဝါစာနော်ဖယံမရပြောတတ်တယ်အိန္ဒြိယသူအကုဒ္ဒထွာရာအိန္ဒြိယကိုမထိမ်သိမ်ဘူးဘောဇနိအမတ်တိညုနောစားစာနဲ့ပတ်သက်ပြီးတော့အသိပညာမရှိဘူးသာဂရိယအနနုယုတ်တာနိုးကြတက်ကြွပြီးတော့調査မှုမရှိဘူး။သမင်းကြီးနဘိက္ခောင်းတော့ရဟန်းတရားနဲ့ပတ်သက်ပြီးတော့ခီးမဆိုင်ဘူး။သိက္ခာယသာနတိဗ္ဗာခါရဝါကိုချင်းသိက္ခာနဲ့ပတ်သက်ပြီးတော့အလေးနဲ့မထားဘူး။ဘာဟုလိကာနော်ပစ္စည်းလည်းပါပေါ်အောင်လုပ်တယ်။သာထလိကာကျင့်ရမယ့်တရားကိုရှော့ရှော့ပေါ်ပေါ်နေတယ်။ပေါ်ပေါ်ရော့ရော့နေတယ်။ဥက္ကမဏိဘုဗ္ဗင်္ဂမဘယ်တော့ဖြစ်ဖြစ်စီကံပိုင်းမှာလိုက်နာဖို့
မလုပ်ဘူးချောင်းချောင်းနေတယ်နော်ပဝိဝိကေနိခိတတုရာလွတ်လွတ်လပ်လပ်နဲ့ယန္တရားအထုတ်ဖို့ဆိုတဲ့ကိစ္စတွေမှာသူကလုံးဝစူးစမ်းအထုတ်မှုမရှိဘူးကုသတာပြင်းနေဟိနဝိရိယစူးစမ်းအထုတ်မှုလုံးဝမရှိဘူးမௌဒ္ဓတတိနောတတိလည်းမရှိဘူးအတ္တံဇာနာပညာစုဝေလာဝေအတ္တဝဟိတာတဘာရင်းလည်းမရှိဘူးဝိဗ္ဗန္ဒစိတ်တာစိတ်ကလည်းပဲဟိုရောက်လိုက်တိရောက်လိုက်နေတည်ငြိမ်မှုမရှိဘူးဒုတ်ပညာအသိပညာလည်းမရှိဧလမိဧလမုခာအထုံထိုင်းစကားပြောရင်လည်းမမှမကန်နေပြောကြတယ်အဲ့ဒီလိုအဲ့ဒီလိုပုဂ္ဂိုလ်မျိုးတွေနဲ့ရှင်ဂေါရမဟာပေါင်းသင်းဆက်ဆံမှုမပြုဘူးဆိုတာထင်ရှားတယ်ပေါ့ဆိုလိုတာကတော့အရေးချင်းမရှိတဲ့ပုဂ္ဂိုလ်တွေကိုမြတ်စွာဘုရားထည့်မတွက်ဘူးလို့ပြောတယ်နော်ရှိပနတ်တိကုလပုတ္တာတချို့မြေကောင်းသားတွေကတတ္တာယုံကြည်ခြင်းရှိကြတယ်ယုံကြည်ပြီးတော့ဘဗ္ဗစိတာရံဖြစ်လာကြတယ်အတ္တထာကောက်ကျင်မှုမရှိကြဘူးအမာယာဝိနောမလှဲ့စားဘူးအခိတပိနောဟိုစင်လဲမှုတွေမရှိကြဘူးအနုဒတာစိတ်တတည်ငြိမ်ကြတယ်အနုလားပါဏမရှိကြဘူးအစပလာကိုယ်ကိုတတတာနဲ့မနေကြဘူးအမှုခရာနှုတ်ကဗယံပရာနှုတ်ချမ်းသာမှုမရှိကြဘူးအဝိကိဏဝါစာဗယံပရာစကားပြောတာမရှိဘူးအိန္ဒိရိယသူကုတ္တရတာအိန္ဒိရိယဒီဘုံမှာထိန်းသိမ်းစောကြောက်ကြတယ်ဘောဇနိမတ္တညုတာအစားစားနဲ့ပတ်သက်ပြီးတော့အသိပညာရှိကြတယ်သဂရိယအနုယုတ်တာနှိုးချတက်ကြွစွာကမ္မထံတရားအထောက်ကြတယ်သမိညိပိခမရှမ်းဘဝရံဖြစ်ရခြင်းအကျိုးပေါ်မှာအမြဲတမ်းမျောလင့်ပြီးတော့နေကြတယ်။သိခာယတိပ္ပကတော့ကိုချင်းရမယ်အကျင့်တရားပေါ်မှာလေးနှစ်ထားကြတယ်။နဗဟုတိကပစ္စည်းလေးပါပေါ်မြောက်အောင်ဘယ်တော့မှမလုပ်ဘူး။နသတ္တလိကရှော့ရှော့ပေါ်ပေါ်စီကံဥပဒေကိုရော့ရော့ရဲရဲမလုပ်ဘူး။ဥက္ကမဏိနိခိတထုရာသာပေါ်ပေါ်ရော့နေတဲ့ပေါ်မှာလုံးဝခင်မဆိုင်ဘူး။နော်။အဲဘဝဝိကေပုဗ္ဗင်္ဂမှာကင်းကွက်လွတ်လပ်တဲ့တိတ်ဆိတ်ငြိမ်သက်မှုပေါ်မှာကြိုးစားအထောက်မှုရှိကြတယ်အရရဝိရိယဝိရိယထက်သန်ကြတယ်ပဟိတတ္တနိဗ္ဗာန်ကိုဆင်လွတ်ထားပြီးအသက်နဲ့ခန္ဓာကိုမငယ်ဘဲနဲ့နိဗ္ဗာန်ကိုဥတည်ချက်ထားကြတယ်ဥပတိတ္တတတိနောတတိမြဲကြတယ်သမ္ပဇာနာအစဉ္ဉေတုံတရားရှိတယ်တမဟိတာဧကကစိတ်တစိတ်တည်ငြိမ်မှုတွေရှိကြတယ်ပညာဝန်တော်အသိပညာရှိကြတယ်အနေလပုခာထုံထုံအာအာကြီးတွေမဟုတ်ကြဘူးတဲ့အဲ့ဒီလိုပုဂ္ဂိုလ်မျိုးတွေနဲ့ရှင်ဂေါရမကအတူနေတာကိုပြောတယ်ဆိုပြီးတော့အဲ့သင်္ချာဆရာကြီးကပြောတယ်အရှင်ဂေါရမဥပမာမယ်အမြင့်နန္တာတွေတဲ့မှာကရမက်အမြင့်နဲ့ဟာအကောင်းဆုံးဖြစ်တယ်နော်အမြင့်နန္တာတွေတဲ့မှာကရမက်ရဲ့အမြင့်ရဲ့အနာအကောင်းဆုံးပဲအနှစ်အရာတွေထဲမှာစန္ဒကူလောဟိတစန္ဒကူနီရဲ့အနှစ်အနတ်ဟာအကောင်းဆုံးပဲအပွင့်ကဖြစ်တဲ့အနတ်နေထဲမှာတဲ့မြတ်လေးပါးနတ်ကအကောင်းဆုံးပဲတဲ့အဲ့ဒါလိုပဲတဲ့ဒီကနေ့ခေတ်ပေါ်တရားတွေထဲမှာအရှင်ဂေါရမရဲ့အဆုံးအမဟာအကောင်းဆုံးပဲဒါသူကသူပြောတာနော်ရှင်ဂေါရမရဲ့အဆုံးအမဟာအကောင်းဆုံးပဲဆိုပြီးတော့အဘိက္ခန္တဘောဂေါရမအဘိက္ခန္တဘောဂေါရမရှင်ဂေါရမရှင်ဂေါရမရှင်းပြတာနှစ်သက်ကျင်းနေစရာကောင်းလာပါတယ်တဲ့ရှင်ဂေါရမရှင်းပြတာဟာမှောက်ထားတဲ့အရာကိုလမ်းလိုက်သလိုဖုံးကွယ်ထားတဲ့အရာကိုဖွင့်ပြလိုက်သလိုလမ်းမနေတဲ့ပုဂ္ဂိုလ်ကိုလမ်းညွှန်လိုက်သလိုအမောင်ထဲမှာစီမီထွန်းပေးလိုက်သလိုအကုန်လုံးရှင်းကနေလင်းကနေဖြစ်သွားလို့အရှင်ဂေါရမဟာဒီတိုင်းပဲရှင်ဂေါရမဟာရှင်းရှင်းလင်းလင်းဖြစ်အောင်တဲ့တရားကိုရှင်းပြခဲ့ပါတယ်။ဒါကြောင့်အကျွန်ုပ်ဟာရှင်ဂေါရမကိုတရားတန်ခါနဲ့အထုတော်ကရှင်ဂေါရမကိုစိတ်ကပ်ပါတယ်။ဒီအနေနဲ့စပြီးရှင်ဂေါရမရဲ့ဥပဒကအဖြစ်အတိမပြုတော်မူပါလို့ဒီတုတ်တံမှာအဲ့ဒါနဲ့ဆုံးသတ်ထားတာဖြစ်တယ်နော်။အဲ့တော့ဒီတုတ်တံမှာမှတ်သားစရာကောင်းတာတော့သူမေလို့မြတ်စွာဘုရားဖြေတာပဲ။ဘုရားဘာသာတွေရဲ့
လမ်းစဉ်ရဟန်းဘုရားရောက်ရှိလာပြီဆိုရင်ဒီလမ်းစဉ်နဲ့သွားတာဘသူပဲဖြစ်ရင်ဒီလမ်းစဉ်နဲ့သွားတာပဲအဲ့ဒီလမ်းကြောင်းကြီးဟာတိတိကျကျတိတိကျကျရှိတယ်အဲ့တိတိကျကျရှိတဲ့လမ်းကြောင်းတိုင်းလိုင်းနာကျင့်သုံးရမှာဖြစ်တယ်ဆိုတာဒီသုတ္တမှာရှင်းရှင်းကြီးဖော်ပြထားတာဖြစ်လို့တရားချက်ကသုရောစင်ပရိသတ်ပေါ့နော်မြတ်ဗုဒ္ဓရဲ့လမ်းစဉ်ခြင်းစဉ်တွေဟာအထင်ရှားရှိနေသည့်အတွက်ကြောင့်ထို့တွေလမ်းဆုံးဘာနဲ့ဖြစ်တဲ့နိဗ္ဗာန်ကိုသွားကျင်နေဆိုရင်ဒီလမ်းကြောင်းအတိုင်းမလွဲမသွေလိုက်နာကျင့်သုံးကြမှာဖြစ်တယ်လို့ကိုစီကိုစီမှတ်သား၍ကြိုးစားအထောက်နိုင်ကြပါစေကုန်သတည်းရှေးသက်ချာအရှင်ဖေယားဖရာတို့တော်တို့သည်ဓမ္မအတိညာရရှိမှသာလျှင်နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုနိုင်ပါသောကြောင့်ဓမ္မအတိညာရရှိစေရန်ရှိတန်ကြလျှင်ဓမ္မသဘင်ဆင်ခြင်းပါပြုလုပ်ကြ၍အဝဒဒါနဓမ္မဒါနတရားလှူတော်ကိုပေးလူကြပါကုန်၏တရားတော်မြတ်ကိုပြုသည်လေးမြတ်စွာမမတ်သာသာအာယုထားလျက်နာကြားကြပါကုန်၏တရားတော်မြတ်ကိုဓာတဘဝတ္ထုစုစုတို့ဖြင့်ပူဇော်ကြပါကုန်၏ယနေ့ယခုအထုပ်ပြုလုပ်ကြရသောဤကောင်းမှုဤကုသိုလ်စုစုသည်နိဗ္ဗာန်ချမ်းသာ၏အကြောင်းထောက်ပံ့ဖြစ်ပါစေသတည်းဤကောင်းမှု၏ဖို့ပါကကိုအမိအဖာအဖို့ဖွာဆွေမျိုးညာတိတို့အားကုသိုလ်အမြဝေငှပါကုန်၏သာသနာတော်ဆောင်နှံလောကဆောင်နှံတို့အားကုသိုလ်အမြဝေငှပါကုန်၏သုံးဆက်တဘုံကျင်းနေကုန်သောလုံးစုံညာစွာသတ္တဝါတို့သည်ကုသိုလ်အမြတ်ကိုစီရကြကုန်သည့်ဖြစ်၍ကိုစိတ်နှဖျားချမ်းသာကြသည်ဖြစ်ကြပါစေကုန်သတည။ဓမ္မဝိစေသူတော်ကပေါင်းပေါင်းတို့ခင်ဗျာကျေးဇူးတော်ရှင်ပါမောက္ခကျုပ်ဆရာတော်ဘုရားကြီးအွန်လိုင်းအထူးတရားပွဲများကိုခိတခဏနားမိဖြစ်ပါသည်ပြန်လည်ဟောကြားမိရအာဓမ္မမိတ်ဆွေအပေါင်းတို့သိရှိနိုင်ရန်အတွက်ပြန်လည်ကြီးညာပေးမိဖြစ်ပါသောကြောင့်နိဗ္ဗာန်ကျိုးမြှောက်ရေးနှိုးဆော်အပ်ပါသည်ခင်ဗျာ